ကဲဒီနေ့တော့ဗာလီကိုပြချင်လဲဆိုတော့ဒါအောက်လက်ကနေ Versace ဝယ်လာတာပေါ့နော်ဒါလေးကိုကြည့်အောင်ဝယ်လာခြင်းဆိုရင်ကဲဒါဆိုင်ရပေးရဲ့အခြေအနေကဒီလိုမျိုး normally ပုံမှန်အားဖြင့်ဆိုရင်Versace က desk bag တွေကနည်းနည်း to be honest နည်းနည်းညစ်တယ်ပေါ့နော်နည်းနည်းညစ်ပတ်တယ်also တော့ outlet ဆိုတော့ဆိုင်ရတော့ခံတယ်ဒါပေမဲ့လို့ desk bag ကအဲ့လိုမျိုးခံတန့်နေအောင်မျိုးတော့မရဘူးပေါ့နော်ဒါသူတို့ပြီးတာဘာလို့လဲဆိုတော့ discount ဆိုတော့သူတို့ကလည်းပဲဒီပစ္စည်းကဟိုဘယ်လိုပြောရမလဲဆိုရင်ဟို official မှာအမတိလောက်ပေါ့နော်ရောင်းမကုန် official မှာပထမတကယ်တော့နှစ်စမှာ official မှာရောင်းတယ် official မှာရောင်းပြီးတော့ဆေးချပြီးတော့ဒါအရင်ပြအောင်ပြလိုက်မယ်နော်ကဲအဲ့တော့ဒီထဲမှာဘာပါလဲဆိုရင်အခုဝယ်လာတဲ့ customer မှာတဲ့8ပါတယ်အမဒါpaper bag ပေါ့နော် paper bag တောင်းလာခဲ့တာ customer 2ယောက်စာမြင်ရလားမသိဘူး paper bag ပါတယ်ပြီးရင် receipt အော်ဘာပြောအောင်မနေ့က live လွှင့်တော့အမမျက်မှန်မပါတော့နိုင်ရဘယ်နှနာရီလဲဆိုတာ7 actually it's 47 but I just say 7:54 or something okay ဒါပါလေးလဲဆိုတော့ဒါကVAT refund tax refund ဘာလို့အမဒါကိုလူယုံတယောက်နဲ့ပို့မှာဆိုတော့ဒါကောင်ကဒီပေါ့နော် receipt ရတာဒီကောင်က receipt ကိုမှဒါ VAT claim လုပ်တဲ့စာရွက်စာတမ်းတွေပေါ့32ပေါင်ဆိုတော့ဒီလိုမျိုးကြတာ32ပေါင်မဟုတ်ဘူးကြတာလေအဲ့လိုပေါင်900ကျော်ထင်တယ်900ကျော်မကောက်ဒီကောင်ဒါဒီ receipt မဟုတ်တခြားဟာဖြစ်လိမ့်မယ်အဲ့တော့အမမလေဗာလေ credit ရှိရယ်credit ဆိုတာ store credit ပေါ့နော် store မှာထပ်ပြီးတော့ဟိုဝယ်ဖို့ credit ရှိရယ်အဲ့ credit တွေကနေနှုတ်လိုက်ပြီးတော့ကျန်တဲ့ဟာပေါ့နော်ဒါ Vista Village Versace Vista Village blah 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 အဲ့ store credit ထဲကနေနှုတ်ပြီးတော့32လိုသေးတယ်32လိုတော့32ပေါင်လိုရပေါ့နော်လိုတာနဲ့အဲ့ဒါ bank card ထဲကနေဖြုတ်လိုက်တာအဲ့ဆိုရင်ဒီဟာဒီအမထင်နေတာအဲ့အမဲလေးတွေရဲ့ receipt ဟိုအဲ့အလုံးလေးတွေသူ့ဟာမဟုတ်ဒါပေမဲ့ထည့်လိုက်ပြီးတဲ့ခါပဲဘာလို့ခါချတော့လေဒီဟာတွေကသိန်းရနဲ့ခါချရောကုန်တယ်ဒီဟာကိုကြည့်ဒီမှာဒါ paper နှစ်ခုကိုထုတ်ပြချင်တဲ့ဟာလေးကဒီကောင်မကြည့်ပါအဲ့တောင်မှဒီအိတ်ဆိုရင်နည်းနည်းနွမ်းနေဒီကလေးကပိုတက်တယ်ဒါအဲ့လို Versace ကအဲ့လိုအိတ်တွေကတအားကြီးကိုပြောင်းလဲနေအောင်မလားဟိုကပြောလက်စလေးကပျောက်သွားတယ်ဒါလေးကိုဝယ်ပို့ပေးလိုက်တာပေါ့နော်အရန်အမှားများတယ်ဘာလို့ဆိုပစ္စည်းကအရန်ကိုကောင်းတယ်ပစ္စည်းအရန်ကောင်းတယ်မကြည့်မြင်ရလားမသိ hopefully that you can see it မဒါလေးဒီကလေးကလေမကြည့်ရောပြောင်းလက်ဖောင်းနေရပဲlambskin ဒီမှာဒါလေးကကြည့်original price ကဘယ်လောက်လဲဆိုရင်1265စိတ်နဲ့24ဆိုရင်25သိန်းကျော်မယ်ပေါ့နော်26သိန်းပို့ခနဲ့ပါနေဆိုရင်26သိန်းရ definitely sure 26သိန်းမှာ750ဆိုရင်15သိန်း760ပို့ကကဲဟို percentage တွေပိုင်းနဲ့ပေါင်းလိုက်ရင်800ရှင်းတယ်16သိန်းဟုတ်တယ်16သိန်းနဲ့ရောင်းထားတာမကြည့်ရော40ပါဟုတ်တယ်16သိန်းနဲ့ရောင်းထားတဲ့အရန်ကိုလေမကြည့် quality ကိုကြည့်ဒီပေါ့နော်ဒီနှစ်တွေမှာပေါ့ lambskin ကလေရှားလာပြီဘာလို့လဲဆိုတော့ तू ကလုံးဝကို lambskin ဒီအရန်ကို luxury ဖြစ်တဲ့ skin နဲ့မှာပါတယ်ဥပမာ Chanel လို့ဘာလို့အိတ်တွေဝယ်လဲဆိုရင် Chanel ဆိုရင်လည်းပဲ skin နှစ်ခုထွက်တယ် lambskin ရဲ့
နောက်ထပ်အကျန်းခံတဲ့ဟာပေါ့နော် caviar leather ဒီကောင်က lambskin ကဗမာကောင်းလဲဆိုရင် तू ကဟိုဘယ်လိုလဲတအားတော့အကျန်းမခံဘူးဒါပေမဲ့ तू ကအရန်ကိုဖောင်းကြွနေတဲ့ပုံစံမျိုးပေါ့နော်အဲ့ဒါမလို့luxury type လိုချင်နေဆိုရင် lambskin ကိုလူပြအမှားများတာပေါ့နော် lambskin ကိုဝယ်ကြတယ်ဒီ Chanel တို့ဘာလို့အိတ်တီအောင်မှပြီးရင်မှကြည့်ဒါလေးရလေညံလေးရတာလေမြင်ရလားတော့မြင်ရလောက်ပါတယ်နော်ဒီကောင်ဒါက plastic တွေ cover လုပ်ထားလို့ဒီနန်းလေးရလေအရန်မိုက်တယ်မကြည့်ဒီတန်လေးတွေဆိုရင်အရန်ကိုကဲကိုပြောင်လက်လေးဒါအခုဒါ plastic နောက်တစ်ခုအထဲမှာ plastic တစ်ခုရှိသေးတယ်ပြီးရင်ဒီအိတ်ကပေါ့လေးအိတ်ကကြီးတယ်အိတ်ကအကြီးပဲအိတ်ကကြီးတယ်တအားကြီးတော့မကြည့်ဘူးခဏကုန်နဲ့ဆိုရင်အတော်ပဲပြီးအမအဲ့လို4000ကျတဲ့အိတ်ကလေးတွေကိုကြိုက်တယ်ဘယ်လောက်လဲဆိုရင်မတိုင်းပြမယ်12လက်မမြင်ရတယ်နော်12လက်မ length height 9လက်မနော်9လက်မမဒီဘက်ဒူပေါ့နော်ဒီဒူကဘယ်လောက်လဲဆိုရင်4လက်မခွဲရဒူမြင်ရတယ်နော်4လက်မခွဲရဒူစိုက်ကလည်း12လက်မဆိုလုံးဝလို့မြန်မာနိုင်ငံမှာဆိုရင်12လက်မတပေပေါ့ထားပါတော့တပေစိုက်ကလေးတပေစိုက်လေးမဲ့တော့ဘာကောင်းလဲဆိုရင်12လက်မဆိုရင်အဲ့12လက်မထက်သေးရဲ့ laptop လေးပါလေးလေးစန့်နေလုံးဝကို office လေးဒီ style လုံးဝ style မိုက်ပဲပုံစံမျိုးပြီးရင်ဒီမှာကြည့်စိတ်က20မှာဇစ်လေးတွေကိုကြည့်ဆွဲချလိုက်တာနဲ့အဲ့စိတ်ကပစ္စည်းကောင်းမကောင်းသိတာဆွဲမနော်အထဲမှာပါလဲဆိုရင်အထဲမှာလည်းလုံးဝကို space မကြည့်ဒါတော့စက်ကြီးဖွက်ထည့်ထားပါတော့နော်စက်ကူထည့်ထားတယ်ဘာလို့ဆိုတော့ 8K stretcher ပုံကြအောင်မကြည့်ဒီမှာဆိုရင်ဒါကောင်းiPhone ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အကုန်ထည့်လို့ဒီကောင်ကတော့အဓိကဖုန်းထည့်မှာပါကြည့်အောင်အမဖုန်းလေးဝင်လာလို့ Okay မဒါဖုန်းထည့်မဲ့ဟာပေါ့တေချာပါဝင်နေမကြည့်ဒီကောင်ကဖုန်းထည့်မဲ့ဟာဒီဘက်ချမ်းဖုန်းထည့်လို့ရတယ်ဟောဒီဘက်ဘေးကဒါကဖုန်းထဲမဲ့တကန်ရှူဝင်နေဒီဘက်ဘေးကတော့ဒါတော့လို့ပါတော့ဗောနော်တော့ပဲဖြစ်ဖြစ်ပတ်စံမဲဖြစ်ဖြစ်လွယ်ကူmakeup pouch ပဲဖြစ်ဖြစ်ဒီလိုမျိုးထည့်လို့ရတယ်အဲ့ဒီမှာဒါတစ်ဖက်ကောင်အမလေးကို laptop လေးကကိုစမ်းကြည့်ခြင်းသေးရဲ့ဘာလို့ဆိုအမကပါသွားလေးကအဲ့ laptop လေးတည်ခြင်း laptop မဟုတ်ရင်တော့ iPad ကအပေါ်တဲ့အထံရောက်နေလို့ဒီနေ့သူ့ခါလေးကိုကြည့်ဟောလောက်လိုက်မယ်တသက်ရဲ့ပြန်ထည့်လိုက်မယ်။ဘာဖြစ်လို့လဲဆိုတော့ပုံစံလေးမပြတ်သွားအောင်ပေါ့နော်။ဘာလို့တချို့တွေကကျတော့မျိုးကာကိုပို့ရင်အလေးချိန်နဲ့ပတ်စံပေးရတာပေါ့နော်။ kg နဲ့လိုက်ပြီးတော့1 kg ကိုဘယ်လောက်ဆိုပြီးပေးရတယ်။ဘာလို့တတ်တာရှင်လို့ဆိုပြီးတော့ဒီလိုမျိုးဒါတွေကိုထုတ်ချလိုက်ရင်လေးချိန်တော့ပေါ့သွားတယ်ဒါပေမဲ့အမဒါလောက်ကတော့လုံးမနေတော့ဘူးအဓိကကိုယ့်အိတ်ကလေးမပြတ်မစီးပဲရန်ကုန်ရောက်သွားဖို့ပဲအဲ့တော့အဓိက extra လေးမပြတ်စီးပဲရောက်သွားဖို့ပဲဒီကောင်ကြီးတော်ရုပ်ဆိုးရယ်နေအောင်ဒီဟာကိုဒီလိုထုတ်ပြီးတော့ဒီလိုလေးပြတ်ထားလိုက်မယ်မကြည့်တူပဲနောက်တစ်အိတ်ပေါ့နော်ဒါတလောကမှားထားတဲ့အိတ်ကဘယ်နှလုံးခွဲတာလဲစုပါ16လုံးအဲ့16လုံးမှာမကြည့်ကျိုးလေးတွေကလည်းလှတယ်ကျိုးလေးတွေမှာလည်းမနော် Versace လို့မထွက်ဘူးအမတိလောက်ကတော့များတော့ဖြစ်တာ Italian brand တွေထင်တယ် Italian brand တွေဆိုရင်သူ့ကို Versace လို့ထွက်တယ်မဒါလေးဆိုတသက်ရက်ကလေးပဲတသက်ရက်ကလေးမိ lambskin ကလေကန်လိုက်တာနဲ့အီးပြောင်းနေရပဲအကျန်းတော့တအားကြီးလိုမျိုးဝုန်းတိုင်းကျဲသုံးလို့ရတယ်မပါဘူးဒါပေမဲ့လုံးဝကိုကလေ luxury လိုချင်နေဆိုရင်ဓာတ်ပုံရရင်ပဲဖြစ်ပါဖြစ်ဖြစ်အဲ့ lambskin လေးတွေကချွာနေရပဲဒီကောင်ကနောက်အိတ်ပေါ့နော်ဒီအိတ်ကလေးကသူကဒီမှာချိုးတက်တဲ့နေရာရှင်နေချိုးတက်တဲ့နေရာဒီလိုမျိုးလက်နဲ့လည်းကင်လို့ရတယ်ကျိုးလေးနဲ့လည်းဆွဲလို့ရတယ်အရင်မိုက်တယ်အဲ့ဒါတလောကပို့တဲ့အိတ်ကိုမလောက်လို့ဒါထပ်ပြီးတော့မှတ်ထား
အဲ့ဒီမှာခုနပြောလက်ဆက်ပြောတော့အမနောက်တစ်စိတ်နော်အရှိတကန်ဖွင့်ပြီးသွားပြီနောက်တစ်ကန်ဖွင့်ကြည့်မယ်နောက်တစ်ကန်မှာသူ့အတွက်ဒီ8အတွက်ဂျိုးပါတယ်သူကလိုမျိုးထည့်ထားတယ်ပြီးတော့ထုံးစံတိုင်းပဲ paper စက်ကူဝီပေါ့နော် extraction ရအောင်ဆိုပြီးစက်ကူနောက်မှကျတော့ဗာလဲဆိုရင် zip ပါတယ်8ပါတယ်zip ပါတယ်8ကျတော့ဒီဇစ်ကလေးဆိုရင်ကိုထည့်ခြင်းနဲ့အော်မှာအထဲမှာcertificate ပါတယ်သူက authenticity card လို့ခေါ်တယ်ဒီလိုမျိုးဒါက authenticity card ဒီလို card လေးတွေပါမယ်ပေါ့နော် multiple languages နဲ့ရေးထားမယ်ဟုတ်ကဲ့ဒါလေးပြန်ထည့်ပေးလိုက်မယ်အဲ့တော့ zip ပါတဲ့အိတ်ကလေးအနောက်ဘက်ကပါတော့ကိုအဓိကရေးကြည့်တဲ့ဟာပေါ့နော်စစ်နဲ့ထည့်ခြင်းတဲ့ဟာတွေထည့်လို့ရတယ်အဲ့တော့12လက်မှတပေးရတော့ဒီဟာလေးကတကယ်ပြင်းအောင်တင်တယ်ဖြစ်စီကောင်26သိန်းကနေ16သိန်းကိုရှော့ထားတာမလို့ဒါဒီနေ့ကတော့ဒါတော့ဝယ်လာဆိုင်မှာကုန်မဲ့အဲ့ဒါအဲ့ဒီနဲ့အိတ်ကနောက်ဆုံးနဲ့အဲ့ဟာကိုဘာဖြစ်လို့လဲဆိုတော့နောက်ထပ် customer တယောက်ကလိုချင်သေးရဆိုတော့အမတော့ဝယ်ပေးရအဲ့ဒါနဲ့ on 2နောက်ဆုံး2အိတ်ပဲကျန်တော့ကဲဘယ်သူမှမယူငါယူမယ်ဆိုပြီးတော့မချလာတာအဲ့ဒီကောင်ကဒါသူရဲ့price tag တို့ဒီမှာက logo လာရနော်လာရချိန်တယ်တခုလောဓာတ်ပုံတော်မှမရိုက်အောင်အလုံးများနေတယ်အခုဆိုရင်ပြန်တော့ည7နာရီချိုးနေတူတယ်ရေတော့အိတ်ချင်းနေတာပြန်မှန်းပြီးတော့7နာရီ59ဆိုတော့12နာရီဖြစ်ပြီဒီအိတ်ကလေးနှစ်ခုပြချင်တော့လာတယ်ဒီဟာလေးလည်းလာတယ်ပြောင်းလေးတွေကြိုက်သေးတာလေးဒီစီလေးရန်ကောင်းတယ်အဲ့ဒါခုနပြောလက်စာလေးမိသွားတယ်အောက်လက်နဲ့ official ဘာကွာလဲဆိုအောက်လက်နဲ့ official အတူတူပဲပြီမဲ့အမတိလောက်ကတော့ official မှာလို့နှစ်အစ်စ်ကပစ္စည်းတွေအစ်စ်တွေလာတယ်အဲ့နှစ်အစ်စ်ကပစ္စည်းအစ်စ်တွေလာတာကိုနှစ်ကုန်သွားတဲ့အခါမှာဆေးချရမယ်ဝယ်တဲ့သူကဝယ်ကြတာပေါ့မဝယ်ဘဲနဲ့ကြမ်းနေ sale အကြံတချို့နဲ့model နည်းနည်းနှိမ့်သွားတာလေးရယ်ဆေးကြံရယ်error ရှိရဲ့ပစ္စည်းတချို့ရယ်အောက်လိုက်ရောက်လာတယ်အဲ့ဒါမလို့လေသူတို့ကအရန်ကိုရဲဆက်ဈေးလျှော့လိုက်တာပေါ့နော်လုံးဝကိုတဝက်ဈေးတော့ 40% originally is 40% ကိုမှထက်ပြီးတော့ short တယ်ပေါ့နော် promotion နေနဲ့ကြည့်အောင်ဒီကောင်က model ကပါလဲဆိုရင်တဲ့ model 2018 model เนาะဒါကြောင့်မလို့ဒါအခုဆိုရင်19တောင်မှကုန်တော့မယ်ဆိုရင်တနေ့ကျော်သွားပြီအဲ့ဒါမို့သူကလည်းဈေးကိုလုံးဝတဝက်တီ although it is a lambskin leather they discount it from 1065 to be 760 pound it's really a good price okay got to sleep now so see you tomorrow နေ့ပြန်မှတွေ့မယ်အဲ့ရနိုးကမှအကလေးလှတယ်လိုချင်တဲ့လူဆိုရင်မတလုံးပို့သေးတယ်တလုံးတော့မရောက်တော့မရောက်ချင်ပါဘူးကိုယ့်ဘို့တူချက်ထားလိုက်တော့မှာ okay see you tomorrow bye